အခုကျင်းပပြုလုပ်တဲ့တတိယကြိမ်မြောက်ခရိုမိုလန်ပြဝဲရှင်ပွဲအခမ်းအနားမှာတော့ဂိမ်းကစားနည်းနှစ်မျိုးပါဝင်ပါတယ်။ပထမတစ်မျိုးကတော့ Entertainment Game တွေကိုအခမဲ့ဂိမ်းကစားနည်း24မျိုးအားစိတ်ကြိုက်ကစားနိုင်မယ့်အစီအစဉ်ပဲဖြစ်ပါတယ်။နောက်တစ်ခုကတော့ Fanfare Free တွင်ဂိမ်းကစားနည်း3မျိုးအားကစားခွင့်ရရှိမှာဖြစ်ပြီးတော့အနိုင်ရရှိလို့ရှိရင်တော့ A Training Company Limited မှအချင်းမြင့်တဲ့လက်ဆောင်များအား Service Counter မှာထုတ်ယူနိုင်တဲ့ဂိမ်းအစီအစဉ်တွေပဲဖြစ်ပါတယ်။ဟုတ်ကဲ့ပါမအခုဒီကိုရိုမိုလမ်းမှာပေါ့နော်ကျမတို့ပရဝါဒီတပုံဘူးရိုက်တာလေးတွေလုပ်ပြီးပြီး present တွေထုတ်ပြီးပြီး finger paint တွေလုပ်ပြီးပါပြီပေါ့နော်အဲ့လိုရေသွင်းငွေနဲ့ပတ်သက်တဲ့ဒီအသုံးဆောင်ပစ္စည်းရောင်းပြကန်းတွေကလေးတွေနဲ့ပတ်သက်တဲ့ဘူးသူတရရကြရဲအကုန်ကြည့်ပြီးသွားပါပြီရှင်အခုလိုဒီလိုပွဲတွေပြုလုပ်တဲ့အတွက်ပေါ့နော်ကလေးတွေလည်းအများကြီးပျော်ရွှင်နေနောက်တစ်ခုကပွဲလဲတင်နေပေါ့နော်ကလေးတွေဖြက်လက်တက်ကြွားတယ်နောက်ဒီလိုပွဲတွေစင်စင်နွဲပေးတဲ့အတွက်ကလေးတွေရဲ့ရေသွေးကိုအများကြီးလှုပ်ပေးရတယ်ကြရတယ်ပေါ့နော်အဲ့လိုမျိုးလေးရှိပါတယ်ရှင်ဟုတ်ဟုတ်ကဲ့ရှင်ဒီကိုတိုမို brand ကပေါ့နော်သမီးလေးကိုလည်းအမြဲတမ်းသုံးဖြစ်တဲ့ခါကျတော့သမီးလေးအတွက်အမြဲတမ်းလည်းလမ်းဆက်တက်ကြွားတယ်သူ့အတွက်လည်းအမြဲတမ်းဘယ်လိုပြောရမလဲ fresh ဖြစ်တယ်ပေါ့နော်ဟုတ်ကဲ့ပါရှင်ဒီကိုတိုမို brand လေးကကျွန်မသမီးလေးမွေးလေးကလည်းကျွန်မလက်ရှိအခုချိန်ဒီဆက်လက်သုံးဆွဲနေတာဖြစ်တဲ့အတွက်ကျွန်မအတွက်ကတော့အများကြီးကလေးအတွက်အဆင်ပြေတာဖြစ်တဲ့အတွက်မိဘတွေကိုလည်းသုံးကြည့်စေဖို့ကျွန်မတိုက်တွန်းပါတယ်ဟုတ်ကဲ့ပါအခုလိုကြစ်ပပေးတဲ့အတွက်အများကြီးပျော်ရွှင်နေပေါ့နော်စားစရာတွေရောလက်ဆောင်တွေရောအများကြီးရရှိတဲ့အတွက်ပျော်လဲပျော်တယ်အခုလိုကြစ်ပပေးတဲ့အတွက်လည်းနောက်ဒီထက်မကလည်းကိုတို့မအောင်မြင်စွာနဲ့ဆက်လက်ပြီးတော့ရေသွေးငယ်တွေအတွက်ကောဒီအားလုံးကြောင်းအားဆုံးအတွက်ဗတ်စုံပါဝင်နိုင်တဲ့ကြော်ပြပွဲတွေဆက်လက်ပြီးတော့ကြစ်ပပေးနိုင်ပါစေလို့ဆုတောင်းပေးပါတယ်ရှင်ကိုရိုမိုတီရှပ်တွေကိုကလေးငယ်များအားဝတ်ဆင်စေပြီးတော့မိသားစုတက်ပုံရိုက်ကူးပြီးကိုရိုမိုမြန်မာ Facebook page မှာ like and share ပြုလုပ်ပေးပြီးတော့တက်ပုံတွေကိုမိမိ page တွင် post လုပ်ခြင်းအပြင် photo content နဲ့မှမိသားစုဝင်ရဲ့အလှဆုံးတက်ပုံသုံးပုံကိုပထမစု၊ဒုတိယစု၊တတိယစုအဖြစ် at training company မှာရွေးချယ်ပြီးတော့ချင်းမြင်ပေးသွားမှာပဲဖြစ်ပါတယ်။အဲရရောက်ချင်းတက်ပုံတွေရိုက်ကြတယ်နော်ရုပ်ကလေးနဲ့ပေါ့နော်ကိုတိုမိုကစီစဉ်ပေးတယ်အရုပ်ကလေးနဲ့ကလေးပျော်ပျော်ရွှင်ရွှင်ဓာတ်ပုံရိုက်ကြတယ်ညီမလေးကိုတိုမိုကတော့အမကဘယ်လိုလဲဆိုတော့ကိုကကလေးမေတယောက်ဆိုတော့ကိုကလေးအတွက်ပေါ့နော်စိတ်ချရတဲ့ brand လေးတစ်ခုအတွက်အမဒီပွဲတွေကိုပေါ့နော်အများရန်တက်တယ်ကိုတိုမိုပွဲတိုင်းအောင်လည်းတက်တယ်ပေါ့နော်အဲ့လိုမျိုးဒီပစ္စည်းလေးကိုလည်းယုံကြည်စိတ်ချဆိုတော့ကိုကသုံးခဲ့တာဆိုတော့လေကိုတိုမိုဆိုလိုက်ကလေးကတိနေပြီပေါ့နော်အဲ့လိုမျိုးပါတခြားမိမပြည်သူတို့လည်းအမပြောချင်တာပေါ့နော်ကိုတိုမို brand ကကလေးအတွက်အကောင်းဆုံးပေါ့နော်ဒီ chemical လည်းမပါဘူးပေါ့ကလေးတယောက်အတွက်ပေါ့နော် head to toe ပေါ့အကောင်လုံးဘာပစ္စည်းဖြစ်ဖြစ်အကောင်လုံးဒီ brand ကပဲထုတ်တယ်ဒီ brand ကလည်းမမတို့ကယုံကြည်စိတ်ချဆိုတော့သုံးတတ်တဲ့ခြားမိခင်တွေပေါ့နော်သူတို့ကလည်းမမတို့လိုပဲယုံကြည်စိတ်ချဆိုတော့သုံးပါလို့စကားလေးပါချင်ပါတယ်ပရိသတ်များရှင်ဒီကနေ့မှဆိုလို့ရှိရင်တော့ A Training Company Limited ကိုရိုမို Baby Care Product တွေကနေပြီးတော့တတိယအကြိမ်မြောက်ကျင်းပပြုလုပ်တဲ့ခိုရိုမိုလန်ပြပွဲရှင်ပွဲအခမ်းအနားကိုပရိသတ်များအတွက်ရိုက်ကူးတင်ဆက်ပေးကြတာပဲဖြစ်ပါရဲ့ရှင်။ဒီကနေ့အခမ်းအနားကိုကြည့်ရှုပြီးတော့ပီတီကိုစီနဲ့ပြုံးပြောင်းနေကြတဲ့ကလေးငယ်များမိသားစုဝင်များရဲ့ပုံရိပ်တွေကိုပရိသတ်များမြင်တွေ့ခံစားလိုက်ရတဲ့အတွက်စိတ်ထဲမှာလည်းဝမ်းသာပီတီဖြစ်နေကြလိမ့်မယ်လို့ထင်ပါရယ်။ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးထူးပဲတင်ရှိပါရဲ့ရှင်။